Masman ကိုင်နိုင်ဝင်းရော့နေချဆက်ရမယ်ဆိုတဲ့ brother တို့ရဲ့ logic လေးကိုပြင်သင့်ပါပြီတချို့ Masman player တွေကငါ Masman ကိုင်လိုက်ပြီဆိုရင်ဒီဝင်းရော့နေချကိုဆက်ရမယ်ဆိုတဲ့အတွေးအရသူတို့အုံနောက်ထဲမှာအမြဲတမ်းရှိတယ်ဗျာ brother အနေနဲ့တခါလေကြာရင်ကြုံတွေ့ဘူးလားတော့မသိဘူးဗျာတချို့ပွဲတွေမှာတန်းကလွယ်လို့အခြား hero ၄ကောင်လုံးက magic damage ပေးတဲ့ hero ၄ကောင်ဖြစ်နေတယ်ဆိုပါစို့ brother ကအဲ့ဒီပွဲမှာသွားပြီးတော့ဝင်းရော့နေချဆက်လိုက်ခင်အဲ့ဒီ item ကြီးကပုတ်နေတာကလွယ်လို့ဘာမှအသုံးမဝင်ပါဘူးဘာလို့ဆိုဝင်းရော့နေချဆိုတဲ့ item ကသူ့အနေနဲ့က physical damage တွေကိုဒါ defend ပေးပြီးတော့ magic damage နဲ့ true damage တွေကိုတော့သူ့အနေနဲ့ကမကာကွယ်ပေးပါဘူးဝင်ရော့နေချကိုဘယ်လိုချိန်တွေမှာဆက်တင်လဲဆိုရင်တော့ enemy ဘက်က physical damage တွေပေးတဲ့ hero တွေပါတဲ့ခါကျရင်တော့ဆက်တင်ပါတယ်ဒါမှမဟုတ်ရင်လည်း enemy ဘက်က true damage နဲ့ magic damage hero နေတဲ့ခါကျရင်လည်းဆက်တင်ပါတယ် brown နဲ့ကော Masman ကိုင်နိုင် enemy ရဲ့ drop rate အခြေအနေကိုမကြည့်ဘဲနဲ့ဝင်ရော့နေချဆက်တတ်တဲ့ player တွေနဲ့ကြုံတွေ့ဘူးကြလား